မင်္ဂလာပါခင်ဗျာကျွန်တော်ကြော်လိုက်ပါကျွန်တော်ကောင်းဆောင်ရည်သွေးနဲ့ပတ်သက်လို့ကျွန်တော်အပတ်စဉ်ဆွေးနွေးပြောကြားနေပါတယ်ဒီတစ်ပတ်တော့ အလုပ်တွေကိုလုပ်တဲ့အခါမှာဥစားပေးအစီအစဉ်နဲ့ကျွန်တော်တို့လုပ်ဖို့လိုပါတယ်
Uzabe seasons Chane, Kamale, Peya, Yiti, Peya, Mimi, Dogin at Banai, Mimi Login at Banai, Yapudre, Taku, Pume, Surao, De Chakuvia Tibu, Luare. Dwejoame, a care carry, Saint Comuri, Yedo Yishi, Dwejoame, Saint Comuri, a care carry, let Tibu, General Luare, Dilo Tima Dali, D. Kakeru, Jola Naimalime, Dilo Tima Dali, D. Kakeru, Jolabu, Dre. Tio, Nielsen and Nidu, Shampoo and Malime. Dika Kerio, Jolavo, Dragaro. Mimi ma, Dika Kao, Jolan, Nine, Lu Swan, Yimidi, Shiela. Mimi ma, Wichina, Patere, Swan, Yimidi, Shiela. The chap, Palo, Ade, Swan, Yimidi, Ludile, Dari Ule Lila, Sansibu, General Lubare. Dari Pizzo, Madali, Aka Kerio, General Jolan and Malime. Tujare, Kakerio, Jimare, Kakerio. တယောက်တည်းနဲ့ဖြည့်ရှင်းမှုဆိုတာမဖြစ်နိုင်ပါဘူးတယောက်တည်းနဲ့ဖြည့်ရှင်းလို့မရတာကိုအဖွဲ့အစည်းနဲ့အမြဲဖြည့်ရှင်းနိုင်ပါတယ်ဒါကြောင့်မလို့အဖွဲ့အစည်းတွေဖွဲ့ဖို့အလုပ်တစ်ခုကိုမိမိတယောက်တည်းမလုပ်ဘဲနဲ့အဖွဲ့အစည်းစိတ်ဓာတ်နဲ့လုပ်ဖို့ရတယ်ကျွန်တော်တို့အရေးကြီးပါတယ်အဖွဲ့အစည်းနဲ့လုပ်မှသာလျှင်ခက်ခဲတဲ့ပြဿနာတွေကိုထိရောက်မြန်ဆောင်အောင်ကျွန်တော
ကျွန်တော်ပြောပြချင်ပါတယ်ဒီစကားပုံလေးကဘယ်လိုဆိုလဲလို့ဆိုရင်ဘယ်တိုင်လဲကြတယ်ဆိုတာရေးမကြည့်ပါဘူးလဲကြတိုင်းပြန်ထဖို့ပဲလိုပါတယ်လို့ဒီစကားပုံလေးကဆိုပါတယ်ဟုတ်ပါတယ်ခင်ဗျာဂျပန်ယူဟာစကားပုံလို့ပြောတဲ့အတိုင်းပဲဂျပန်နီဟာအင်မတန်ဆွဲရှိတဲ့လူမျိုးတွေဖြစ်ပါတယ်ကျွန်တော်တို့ဟာဆွဲရှိဖို့လိုပါတယ်ဆွဲဆိုတာခေါင်းဆောင်တစ်ယောက်အတွက်အရေးကြီးတဲ့အရေးသွေးတစ်ခုဖြစ်ပါတယ်လူတိုင်းလူတိုင်းဟာနေ့စဉ်လို့လို့အခက်အခဲတွေနဲ့ရင်ဆိုင်ရမှာပါပဲအခက်အခဲမရှိတဲ့လူဆိုတာကတော့အသက်ရှင်နေသမျှမဖြစ်နိုင်ပါဘူးအသက်ရှင်နေသမျှကာလပတ်လုံးနေ့စဉ်လို့လို့အခက်အခဲတွေနဲ့ကျွန်တော်တို့ရင်ဆိုင်ရမှာပါပဲအလုံးလုံးလာပြီဆိုရင်အမားတွေနဲ့လည်းကျွန်တော်တို့ကကြုံရမှာပါပဲအမားကြုံတိုင်းကြုံတိုင်းကျွန်တော်တို့ဟာဒီအမားတွေကိုပြုတ်ပြင်ပြီးတော့ရှေ့ဆက်ချက်ဖို့ပဲကျွန်တော်တို့ဖြစ်ပါတယ်ဒါပေမဲ့လို့ဒီမှာအရေးကြီးတာတစ်ခုကတော့မိမိမားပြီးတာအမားတစ်ခုတစ်ခါပြန်မမားဖို့ကတော့ကျွန်တော်တို့အရေးကြီးပါတယ်မားပြီးတာအမားကိုသင်္ကန်းစာရောက်ပြီးနောက်တစ်ခါမမားဖို့ကတော့ကျွန်တော်တို့အရေးကြီးပါတယ်အလုပ်ကြီးကြီးလုပ်မယ်စွန့်စားတဲ့အလုပ်တွေကိုလုပ်မယ်ဆိုရင်တော့အမားများများဖြစ်မှာပါပဲအမားဖြစ်မှာကြောက်လို့ဆိုပြီးတော့မစွန့်စားရင်တော့ဘာမှဖြစ်လာမှာမဟုတ်ပါဘူးဒါကြောင့်မလို့စွန့်စားရပါလိမ့်မယ်အလုပ်ကြီးကြီးလုပ်ချင်တယ်ဆိုရင်တော့အမားများများနဲ့ရင်ဆိုင်ရမယ်ဆိုတာကိုလည်းပဲကြိုတင်သိထားဖို့လိုပါတယ်မားတဲ့အခါတိုင်းလဲပြန်ပြင်ပြီးတော့ရှေ့ဆက်ချက်ဖို့ပဲဖြစ်ပါတယ်ဇွဲရှိဖို့ကျွန်တော်တို့အရန်အရေးကြီးပါတယ်လွယ်တဲ့အလုပ်ကိုလုပ်ရင်တော့အမားမရှိနိုင်ဘူးဆိုတာသိကြပါတယ်ဒါပေမဲ့လွယ်တဲ့အလုပ်ကိုလုပ်ရင်ရေရှည်မှာတော့အောင်မြင်မှုတွေနဲ့ကျွန်တော်တို့ဝေးရပါလိမ့်မယ်လွယ်တဲ့အလုပ်ကိုလုပ်လို့ရှိရင်သူများနောက်လိုက်ပဲကျွန်တော်တို့ဖြစ်ပါလိမ့်မယ်တတိယအရေးသေးတစ်ခုအနေနဲ့ကျွန်တော်ဆွေးနွေးချင်တာကတော့ပြောင်းလဲခြင်းကိုလက်ခံပါဆိုတာလေးကိုကျွန်တော်ဆွေးနွေးချင်ပါတယ်ဟုတ်ပါတယ်ခင်ဗျာပြောင်းလဲခြင်းဆိုတာအမြဲဖြစ်နေပါတယ်လောကကြီးမှာပြောင်းလဲခြင်းဆိုတာအစဉ်အမြဲကျွန်တော်တို့ကဖြစ်နေပါတယ်အထူးသဖြင့်အခု21ရာစုမှာပြောင်းလဲခြင်းတွေကပို့ပြီးတော့အချိန်အဟုန်နဲ့ကျွန်တော်တို့ဖြစ်လာပါတယ်ပြောင်းလဲခြင်းနဲ့ပတ်သက်ရင်လည်းဒီနေရာမှာစီမံခန့်ခွဲမှုဂုရုကြီးပီတာဒရက်ကာပြောပြတာလေးကိုကျွန်တော်ဝေမျှချင်ပါတယ်ပီတာဒရက်ကာဘာပြောခဲ့လဲလို့ရှင်းဆိုရင်အောင်မြင်ခြင်းပြောင်းလဲခြင်းကိုလက်ခံပါပြောင်းလဲခြင်းကိုအခွင့်အရေးလို့သဘောထားပါလို့ပြောခဲ့ပါတယ်ဟုတ်ပါတယ်ကျွန်တော်ပြောခဲ့သလိုပါပဲယနေ့ကမ္ဘာကြီးဟာပြောင်းလဲခြင်းတွေအရှိန်အဟုန်နဲ့ဖြစ်နေပါတယ်ဤပညာတွေပြောင်းလဲနေပါတယ်စီးပွားရေးတွေပြောင်းလဲနေပါတယ်နိုင်ငံရေးတွေလည်းအရှိန်အဟုန်နဲ့ပြောင်းလဲနေပါတယ်ဒါကြောင့်မလို့ပြောင်းလဲခြင်းကိုကျွန်တော်တို့ကလက်ခံဖို့လိုပါတယ်ပြောင်းလဲခြင်းတွေဖြစ်လာရင်လည်းကိုယ်ကမြန်မြန်လိုက်ပြောင်းလဲနိုင်ဖို့လိုပါတယ်တခုတတိထားမှာတော့ကိုယ်ကမပြောင်းလဲဘူးလို့ဆိုရင်တော့ကိုယ်ကနောက်မှကြံရင်ခဲ့ပါလိမ့်မယ်ရှေးဦးနီးတွေဟာအကောင်းဝင်တော့ဘူးဆိုတာကိုလည်းလက်ခံဖို့လိုပါတယ်ပြောင်းလဲခြင်းတွေနဲ့အတူတူနှီးသစ်တွေကိုကျွန်တော်တို့စဉ်းစားဖို့လိုပါလိမ့်မယ်ယနေ့21ရာစုမှာဆက်သွယ်နှီးပညာတွေကအလွန်ပဲတိုးတက်လာပါတယ်ဟန်ဖုန်းတွေမိုဘိုင်းဖုန်းတွေနှီးပညာတွေလည်းအလွန်ပဲတိုးတက်လာပါတယ်ပြောင်းလဲခြင်းတွေအရန်ကိုကျွန်တော်တို့ဖြစ်လာပါတယ်ခက်တာကလည်းလူ့ဘဝကပြောင်းလဲခြင်းဆိုတာကိုအလွယ်တကူလက်မခံပါဘူးလူဆိုတာမိမိနေနေကြပတ်ဝန်းကျင်
Mimi lonely jar logo, salochina, luia de bawa. Time, Nasadi, Yazumaro, Genoruha, Pionle geniha, a yin, shino one, but two, Pionle lares or gong only three tau lubare, Pionle new lecami, Yam Yam Pionle, Naima, Ali, Kuha, Omine, gong on yo, Pilabu de Javare. Nasadi Yazu duet, Nasso ye gide, gong on ye duet kuaro, Genoru. Social media ရေကို အသုံး ချဖို့ပဲ ဖြစ်ပါတယ် Social media ဆိုတာ ယနေ့ အခေတ်မှာ ခေတ်စားလာတဲ့ ကျွန်တော်တို့ Facebook တို့ Twitter တို့ စတဲ့ Social media တွေ ဖြစ်ပါတယ် Social media ရေကို အသုံး ပြုတာဟာ အင်မတန် ကို ခေါင်းဆောင် တယောက် အတွက် ထိရောက် မြန်ဆန်မှု တွေ ကို ဖြစ်နိုင် ပါတယ် ခေါင်းဆောင် တယောက် ဟာ လူ တွေ ကို မိမိ ပေးခြင်းနဲ့ သတင်း ချက်လက် တွေ မိမိ ပြောခြင်းနဲ့ message တွေ ကို လူ တွေ ကို စုစည်းပြီး ပြောနိုင်မယ် အစား Facebook တွေ Social media ရရနေပြီးတော့ကျွန်တော်တို့ကလူအများကြီးစီကိုအလွယ်တကူကျွန်တော်တို့ရောက်ရှိသွားနိုင်ပါတယ်။ဒါကြောင့်လို့ယနေ့ခေါင်းဆောင်တယောက်အောင်မြင်နေနေဆိုရင်တော့26ရာစုမှာဒီ36ပါတယ်။အမေရိကန်သမ္မတကြီးဟာFacebookပေါ်မှာသူ့ရဲ့message တစ်ခုကိုပေးလိုက်မယ်။သူပြောချင်တာတစ်ခုကိုပြောလိုက်ရင်အလွယ်တကူ36ချောက်တန်းကိုရောက်သွားတယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်။ဒါကြောင့်မလို့ခေါင်းဆောင်တယောက်ဟာFacebook ပေါ်မှာမိမိကိုသဘောကျတဲ့လူမိမိပြောတာဆိုတာကိုနားထောင်နေတဲ့လူတွေကိုလူများများFacebook ပေါ်မှာရအောင်စုဆောင်သင့်ပါတယ်။ဒါမှသာလျှင် ကောင်းဆောင်နေတဲ့မိမိပြောခြင်းတဲ့ message တွေကိုလူများများစီကိုရောက်အောင်ကျွန်တော်တို့ကပြောနိုင်ပါတယ်။ဆိုရှယ်မီဒီယာကိုအသုံးချတဲ့အတွက်ကြောင့်အမေရိကန်သမ္မတအိုဘားမားဟာပထမအကြိမ်ခရဲကရွေးကောက်ပွဲမှာအနိုင်ရရှိခဲ့တယ်ဆိုတာလည်းလူတိုင်းအသိဖြစ်ပါတယ်။ဒုတိယအကြိမ်သမ္မတရွေးကောက်ပွဲမှာလည်းအမေရိကန်သမ္မတအိုဘားမားဟာဆိုရှယ်မီဒီယာကိုအသုံးပြုပြီးတော့တော်တော်များများမဲတွေကိုရောက်အောင်ယူသွားနိုင်ခ
ဒီကောင်းဆောင်ရေးသွေးတွေကိုကောင်းဆောင်နိုင်လို့ကျွန်တော်ရဲ့နေ့ပြောခဲ့တဲ့ခေါင်းဆောင်ရေးသွေးငါးခုဟာ 22 ရာစုအတွက်မရှိမဖြစ်လိုအပ်တဲ့ခေါင်းဆောင်ရေးသွေးတွေဖြစ်ပါတယ်ဒီခေါင်းဆောင်ရေးသွေးတွေကိုခေါင်းဆောင်နိုင်လို့ကြိုးစားပြီးတော့လေ့ကျင့်ပြောထောင်မှလို့ပြောချင်ရင်ဒီပတ်အတွက်ပြည်သက်ကြီးကိုနှုတ်ဆက်ပါတယ်ခင်ဗျာ